အခုဘူးဆိုမမောင်နဲ့တော့ကျွန်တော်တကယ်ကြီးတခြားလူတွေဦးတမိုင်းနေဆိုပြီးတော့ထွက်ကစားရမှာပေါ့နော်အဲ့ဒီပုံမှာကျွန်တော်နေနဲ့သူတို့ရဲ့ကူသားကျွန်တော်ပြောတော်တော်ပျော်ရွှင်မိတယ်ပျော်ရွှင်ပြီးတော့ကျွန်တော်လည်းထွက်ကစားခြင်းနဲ့ပေါ့နော်ထွက်ကစားခြင်းနဲ့ကျွန်တော်ရဲ့အိမ်မက်ပေါ့အဲတစ်နှစ်လောက်ပဲဖြစ်ဖြစ်နှစ်နှစ်လောက်ပဲဖြစ်ဖြစ်ကိုရရင်ရတဲ့လောက်လေးပေါ့ထွက်ကစားခြင်းနဲ့အဲ့ဒါကျွန်တော်ရဲ့အိမ်မက်ပါပဲအခုဘူးဆိုမမောင်နဲ့တော့ကျွန်တော်တကယ်ကြီးတခြားလူတွေဦးတမိုင်းနေဆိုပြီးတော့ထွက်ကစားရမှာပေါ့နော်အဲ့ဒီပုံမှာကျွန်တော်နေနဲ့သူတို့ရဲ့ကူသားကျွန်တော်ပြောတော်တော်ပျော်ရွှင်မိတယ်ပျော်ရွှင်ပြီးတော့ကျွန်တော်လည်းထွက်ကစားခြင်းနဲ့ပေါ့နော်ထွက်ကစားခြင်းနဲ့ကျွန်တော်ရဲ့အိမ်မက်ပေါ့အဲတစ်နှစ်လောက်ပဲဖြစ်ဖြစ်နှစ်နှစ်လောက်ပဲဖြစ်ဖြစ်ကိုရရင်ရတဲ့လောက်လေးပေါ့ထွက်ကစားခြင်းနဲ့အဲ့ဒါကျွန်တော်ရဲ့အိမ်မက်ပါပဲတကယ်ချင်းနေရတော့အခုချိန်ကြီးကျွန်တော်ဟိုဟာပတ်မှုပေးနေတယ်ပုံမှန်လေးမြင်ဆိုလဲသူရဲ့အိမ်နေပေးတယ်ဖက်နဲ့ဒီကျွန်တော်လက်ဆောင်ပေးရပါတော့။သူကဆိုအကျော်ကြီးပြန်ကန်းမှမဖြစ်ဘူး။မင်းငါတို့ရှိတယ်ဗာညာပါတော့။အဲတမိုင်းလို့ဆိုလဲအဲ့လိုပါပဲ။ညင်းချောင်းလို့ဆိုလဲအတငယ်ချင်းဒီတင်းမှာပဲကန်း။ရှားတင်းမသွားနဲ့ပါတော့။ဟုတ်တငယ်ချင်းတွေကတော့တော်လေးကိုကျွန်တော်ပေါ်ကောင်းပါတယ်။အဲကျွန်တော်အနေနဲ့အောင်သူဆိုလဲအခုကဆိုထိုင်းလီတုံလုံးပါတော့။ရှိသမျှဖလားအကုန်လုံးသိန်းကျုံရှိယူပါဆိုတော့ထိုင်းလီဆိုတာဒါကျွန်တော်အောင်တဲလူမှာကန်တော့ဟာဆိုရင်တော်တော်မလွယ်တဲ့လီပါ။တော်တော်မလွယ်တဲ့လီမှာအောင်ပြီးတော့ဘူရီယံရောက်သွားတယ်။ဘူရန်လို့အတင်းဘူရန်လည်းကျွန်တော်ရောက်ဘူးလေဘူရန်အတင်းကအရန်ကိုမြင့်လွန်တယ်သူတို့နိုင်ငံမှာပေါ့နော်အရန်မြင့်လွန်တော့အဲသူကျွန်တော်ကအောင်သူရဲ့ရောက်သွားတော့တော်တော်အံ့ဩနေတာအံ့ဩနေပြီးတော့သူရဲ့ရှေ့ဆန်းနေတယ်ထိုက်တံပါတယ်ဒီအတင်းနဲ့လေဟုတ်သူနေသူနေရာမှာဝန်ခံသားမယ်ဆိုတော်တော်လေးခုံမိပါတယ်ကျွန်တော်လီဗလာတစ်လုံးတော့မလွယ်ပါဘူးယူဖို့နာလေဟုတ်အဲသူကခုကဒီနေ့က3လုံးဖြစ်3လုံးယူသွားဆိုတော့အတူတူတော်တော်ပျော်ရွှင်မိပါတယ်အဲပြီးတော့မောင်လင်းရကြတော့လေအခုဒီလီတူးပေါ့နော်လီတူးကိုသူရောက်တော့အတင်းအဆင့်3လား4လားမသိဟုတ်သူရောက်ပြီးကမှလီအခုချန်ပီယံလည်းဖြစ်သွားတယ်သူလီဘွန်လည်းတက်သွားတယ်ဆိုတော့ဟုတ်မောင်လင်းနေရာမှာဆိုတော့တော်တော်လေးကိုကျွန်တော်ပြောပါမှာဟုတ်ကျွန်တော်မတရားလက်ဆောင်ပေးတဲ့မောင်လင်းရောအကျုံးတကယ်ချင်းအောင်သူဆိုတဲ့လမ်းပြောရပေါ့နော်အဲအဲ့လိုမျိုးလေးကျွန်တော်ဒီနေရာရှိပြီးတော့ကျွန်တော်တကယ်ချင်းနေအားလုံးဒီနေရာနေပြီးတော့ကျေးဇူးတင်တယ်အဲကျွန်တော်လည်းကျွန်တော်တစ်ချိန်မှာအဆင်ပြေသွားတဲ့အချိန်ညနေကျွန်တော်တို့ကိုကျေးဇူးဆက်ဖို့မမေ့ပါဘူးတော့အဲပြန်ကမှာဘာညာပြောတော့တငယ်ချင်းတွေကတော့ကစားပဲပေါ့နော်ကျွန်တော်တို့ကဘောလုံးမဲလောက်တက်တယ်ဆိုတော့ဘောလုံးမဲကန်တယ်ဆိုတော့သူတို့အတိတာဘူးတကယ်တော့သူတို့အနေနဲ့တော့အနေနဲ့တော့စိုးရင်တာပေါ့အနေနဲ့တော့ရှောင်သားပေါ့အရင်ထပ်ပို့ပြီးပါနိုင်မယ်ပေါ့နော်အဲကျွန်တော်ကအရင်တော့ကြမ်းတာကိုကစားတာအခုကဆိုရင်မင်းလည်းအသက်ရွယ်လေးရလာပြီအဲဟိုဟာပါနိုင်မှုရှိရမယ်ပေါ့နော်ပုံဝင်တဲ့လည်းဝင်တဲ့လည်းဝင်နေပေါ့ကျွန်တော်တို့အခုတည်းကစိုးနေတော့မရဘူးဘလုံးမြင်တာလည်းမရဘူးကျွန်တော်ရမ်းလူရင်အဲ့လိုမျိုးပေါ့နော်အခုဒီစိတ်ကတိတ်မပြေနိုင်သေးဘူး